ကြီးဆရာကြီးဒီမှာမင်္ဂလာပွဲစတာနေမှာအေးမီပြီးနှာရည်ယူနေလို့ဒီကိုချင်းမဲတိုက်ထားလိုက်လေဒီကိုချင်းကအေးမီလို့နှာရည်ယူနာပိတ်ချင်းနှာနာတက်ခဲချင်းနဲ့တုတ်ကွေးတို့ကိုပိန့်ကြရွက်ပေါ်ရေးမတင်လို့အမြန်ဆုံးတက်တာပျောက်ကင်းစေရလေဒီကိုချင်းဟာရီကိန်းမုန်တိုင်းဖလော်ရင်စ်ဟာအမေရိကန်အရှေ့ဘက်ကမ်းခြေကိုစတင်ဝင်ရောက်ချိန်မှာပဲမြောက်ကယ်ရိုလိုင်းနာနဲ့တောင်ကယ်ရိုလိုင်းနာပြည်နယ်တွေမှာရေကြီးရေလျှံမှုတွေဖြစ်ပေါ်နေပြီးလူနေအိမ်နဲ့စီးပွားရေးအဆောက်အအုံပေါင်း 38,800 ကျော်မှာလဲဓာတ်အားပြတ်တောက်မှုတွေဖြစ်ပေါ်နေတယ်လို့သိရပါဗျ။ဒေသစံတော်ချိန်စက်တင်ဘာလ14ရက်နေ့နှောင်းပိုင်းလောက်မှာလဲမြေပြိုမှုတွေဖြစ်ပွားနိုင်တယ်လို့သိရပါဗျ။အဆင့်5ဆင့်ရှိတဲ့ Sophia Simpson Scale အရာ Hurricane Monsoon Florence ကိုအဆင့်1အဖြစ် short ချသတ်မှတ်ထားပေမဲ့လဲလူသေဆုံးမှုတွေဖြစ်ပေါ်စေနိုင်တဲ့အခြေအနေမှာဆက်လက်ရှိနေဆဲဖြစ်ကအဲဒီ Monsoon ရဲ့အရွယ်စားကြောင့်လဲ American အရှေ့ဘက်ကမ်းခြေကိုတရက်လုံးနီးပါးဝင်ရောက်တိုက်ခတ်နိုင်တယ်လို့ကြောညင်သူတွေကခန့်မှန်းထားပါဗျ။တနအီကိုအမြင့်ဆုံးနေတိုင်းနှုန်းကီလိုမီတာ150ရှိတဲ့အဲဒီ Hurricane Monsoon ဟာကုန်းလင်းပိုင်းကိုဥတီ၍ရှားနေတယ်လို့လဲသိရပါဗျ။ Hurricane Monsoon Florence ဟာအရှေ့ဘက်ကမ်းခြေစီကိုတဖြည်းဖြည်းချဉ်ကပ်လာခဲ့တာဖြစ်ပြီး Monsoon အရှင်ကြောင့်မိုးသီးထန်စွာရွာသွန်းမှုလေပြင်းတိုက်ခတ်မှုနဲ့ရေကြီးရေလျှံမှုတွေဖြစ်ပေါ်ကတောင်ကယ်ရိုလိုင်းနာနဲ့မြောက်ကယ်ရိုလိုင်းနာပြည်နယ်တွေမှာရေလွှမ်းမှုတွေအကြီးအကျယ်ဖြစ်ပေါ်နေပါဗျ။ဒါအပြင်မုန်တိုင်းဝင်ရောက်ရာလမ်းကြောင်းတစ်လျှောက်ကတန်းနဲ့ချီတဲ့ဒေသခံတွေဟာလည်းစံချိန်တင်မိုးရွာသွန်းမှုတွေ၊ကြောင်မက်ဖွယ်လှိုင်းကြီးမှုတွေနဲ့ကြုံတွေ့ရပွဲရှိတယ်လို့သိရပါဗျ။ဒေသရင်းမှာအကြီးဆုံးဓာတ်အားဖြန့်ဖြူးရေးကုမ္ပဏီဖြစ်တဲ့ Duke Energy Corporation ကဟာရီကိန်းမုန်တိုင်းကြောင့်လူသက်တမ်းနဲ့သုံးသန်းကျားဟာဓာတ်အားပြတ်တောက်မှုတွေနဲ့ကြုံတွေ့ရနိုင်တယ်လို့ခန့်မှန်းထားပြီးသုံးဆွဲသူအလုံးကိုဓာတ်အားပြန်လည်ပေးဝင်နိုင်မှုတော့သတင်းပတ်တွေနဲ့ချီပြီးကြားမြင်နိုင်တယ်လို့ဆိုထားပါဗျ။